ဝမ်းချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်းချန်နယ်ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆွေးနေနဲ့လာစဉ်ရေရာတွေကိုထုတ်လင်းပေးလေရှိပါတယ်ကျွန်တော်တို့ဗမာမင်္ဂလာရဲ့တပည့်ရင်အောင်ခင်မြတ်ဖြစ်ပါတယ်ဒီရက်ဧပြီ24ရက်နေပြီးတော့30ရက်နေ့အထိစနေနေ့မွေးဖွားသူများစနေသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆွေးအောင်ဟောကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီတပတ်အတွင်းမှာတော့စနေနေ့မွေးဖွားသူတွေဟာသူတစ်ပါးကိုယ်မကောင်းပြောတာမတရားပြောတာမျိုးတွေခံရမဲ့ရက်တွေဖြစ်တယ်ပါဆိုကိုယ်ကိုယ်ရမှာပြောတာပဲဖြစ်ဖြစ်ကိုယ်မကောင်းပြောတာမျိုးလေးတွေဟုတ်တာတွေရောမဟုတ်တာပြောတာတွေရောကျွန်တော်တို့မတရားပြောတာမျိုးလေးတွေခံရမဲ့ရက်တွေဖြစ်တယ်အဲ့တော့ဒီရက်တွေအတွင်းမှာပဲကျွန်တော်တို့ငွေကြေးတွေဆုံးမသွားတတ်တယ်သူများငွေချေးရမယ်ဆိုရင်ကျွန်တော်တို့မချေးသင့်ဘူးသူများငွေချေးအာမခံရမယ့်ကိစ္စတွေဆိုကျွန်တော်တို့မလုပ်သင့်ဘူးဘာဖြစ်လို့ဆိုတော့ငွေချေးတွေဆုံးမသွားတတ်တယ်အဲ့ဒီမျိုးပဲဒီလိုရမျိုးတွေမှာစနေနေ့မွေးဖွားသူတွေဟာကျွန်တော်တို့ကျင်းနေရမယ့်ငွေတွေဆိုရင်ကျွန်တော်တို့လွဲသွားတတ်တာကိုသတိထားရမယ်အဲ့တော့ကျင်းနေရမယ့်ကိစ္စတွေကျွန်တော်တို့လွှဲချော်သွားတတ်တယ်ဘလောက်ပဲဒီလိုရံမျိုးတွေမှာဘလောက်ပဲကိုကကောင်းအောင်လှုပ်ထားလှုပ်ထားဘလောက်ပဲကောင်းအောင်လှုပ်လို့ဘလောက်ပဲစေတနာထားပြီးလှုပ်လို့ဒီလိုရံမျိုးတွေမှာတော့စနေနေ့မွေးဖွားသူတွေအနေနဲ့ကိုလှုပ်တဲ့ဟာမှန်တယ်များကျွန်တော်တို့အရာထင်မှာမဟုတ်ဘူးအရာမထင်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတော့အရေးကြီးတဲ့ကိစ္စတွေစတင်ပြုမှုပြောဆိုလုပ်ကိုင်တာပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေကျွန်တော်တို့ဆုံးဖြတ်တာမျိုးပဲဖြစ်ဖြစ်ငွေကြေးတွေကျွန်တော်အရင်းနှီးမြှုပ်နှံတာမျိုးပဲဖြစ်ဖြစ်လုပ်ငန်းကိစ္စတွေစတာပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စမှန်တယ်များဆိုရင်ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့မလုပ်သင့်တဲ့ရက်တွေဖြစ်ပါတယ်ဘာဖြစ်လို့မလုပ်တင်လဲဆိုဆက်လုပ်ရင်ကျွန်တော်တို့မအောင်မြင်ဘူးဆက်လုပ်ရင်လည်းကျွန်တော်တို့မျက်ရည်ကျဖို့ပဲရှိတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့စနေနေ့ဝေးဖွားသူတွေအနေနဲ့အလုပ်ငန်းစီးပွားအလုပ်စီးပွားအားလုံးကျွန်တော်တို့ပုံမှန်ပဲသွားတင်တယ်အားလုံးကျွန်တော်တို့ပုံမှန်ပဲလုပ်တင်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတော့စနေနေ့ဝေးဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းအောင်လဲဆိုတော့မြေနဲ့ပတ်သက်တဲ့ကိစ္စတွေအမွေနဲ့ပတ်သက်တဲ့ကိစ္စတွေအမွေတို့ပစ္စည်းမျိုးနဲ့ပတ်သက်တဲ့ကိစ္စတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပရိဘောဂပစ္စည်းတို့ကျွန်တော်မုတ်လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဝတ်အထည်တို့ကျွန်တော်တို့ထီးတို့ဖက်နက်တို့ဓာတ်ပုံတို့လျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓာတ်ဥပဒေပစ္စည်းတွေဓာတ်တထုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓာတ်ဥပဒေနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်စီတို့ဒေါ်လာတို့လူမျိုးကြဘာသာကြားနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရံမျိုးတွေမှာထူးထူးခြားခြားအောင်မြင်ဆင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်ဆင်ပြေအကျိုးရှိပြီးတော့ဘယ်လုပ်ငန်းတွေဘယ်ကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့သတိထားပြီးအလုပ်ကန်ဆောင်ရွက်တင်လဲဆိုတော့ကျွန်တော်တို့ကြောက်ကန်းကန်းနဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စတွေစက်တမျိုးစက်တနီနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအသေးအနှံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေတွတ်တန်တက်တဲ့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေခီးသွားပြီးလုံးဝမဲ့ကိစ္စမျိုးတွေစကားလိုလာတဲ့ပုံပြီးပြောရမဲ့ကိစ္စမျိုးတွေဆိုရင်တော့ကျွန်တော်တို့သတိထားပြီးလောက်ကန်ဆောင်ရွက်တဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာပဲစနေနေ့မွေးဖွားသူတွေဟာကျွန်တော်ရောင်းကျင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တခုပစ္စည်းတွေကျွန်တော်တို့ရောင်းထွက်ခြင်းနဲ့ဆိုရင်တစ်ခွားတည်းတစ်လုံးနဲ့ကိုရောင်းကျင်တဲ့ပစ္စည်းတွေကိုတစ်ခွားတည်းတစ်လုံးနဲ့ကျွန်တော်တို့တို့ထိရိုက်ခောက်ပောက်ပြီးမယ်ဆိုရင်ဝယ်မဲ့သူအများလာပြီးအများရောင်းထွက်စေတဲ့ရည်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ချစ်သူကြီးကြတွေဖို့မင်္ဂလာကိစ္စတွေကျွန်တော်တို့နှောင့်နှေးတာမျိုးရက်ရွှေ့ရတာမျိုးတွေဖြစ်တယ်ပြီးအိမ်တော်ရှင်များဖို့ကျွန်တော်တို့တယောက်နဲ့တယောက်ညှိနှိုင်းတာမြင်ပြီးမှအဆင်ပြေသွားမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာပဲစနေနေ့မွေးဖွားသူတွေဟာကျွန်တော်ခန်းနံပါတ်တွေရေးချင်မယ်လို့သုံးမယ်လို့ဆိုရင်အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့96039ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာစနေနေ့မွေးဖွားသူတွေဟာကျွန်တော်ကျမ်းမာရေးနဲ့ပတ်သက်ရင်ဘာသတိထားရလဲဆိုတော့အစာအစိတ်ဖြစ်တတ်တာကိုသတိထားရမယ်အစာအစာရင်မတည့်တာအစာနဲ့စိတ်တွေမတည့်တာအစာအစိတ်ဖြစ်တတ်တာကိုသတိထားရမယ်ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေမှာစနေနေ့မွေးဖွားသူတွေဟာထူးထူးခြားခြားကိစ္စတွေကျွန်တော်တို့အောင်မြင်အစဉ်ပြေခြင်းလို့ပဲဖြစ်ဖြစ်လူကျင်တန်းကျင်လို့ပဲဖြစ်ဖြစ်ကျွန်တော်တို့အိမ်ဖះမှာပဲမျက်စွာပြားခြင်းကိုလိုမျက်ကြီးကိုနွားနုနဲ့ပေါင်ဖို့လေးလေးနက်နက်ကတ်လုပ်ပြီးဆူတောင်းလိုက်ပါခင်ဗျာစနေနေ့မွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ